ဒီဇက်ကြောင်းမှာညစ်ပတ်နေတဲ့ကလေးငယ်တယောက်ကိုဓာပြတွေဖမ်းဆီးထားပါတယ်။ဓာပြတွေကရေခဲရင်းထဲကနေကြီးမားတဲ့ဆော်လမွန်ငါးကြီးတစ်ကောင်ဖမ်းလာပြီးဆန်နီကိုပေးလိုက်ပါတယ်။ဓာပြကသူ့ရဲ့တန်ချိန်နဲ့ငါးကိုဖျက်ပေးနေပြီးဆန်နီကတော့သူ့ရဲ့ချောင်းလေးတွေနဲ့ရေခဲမှုန့်ကျိတ်နေပါတယ်။ဒါကြည့်ရတာချစ်စရာကောင်းလိုက်တာ။ကြီးမားတဲ့မင်းသားကြီးရဲ့မျက်နှာမှာညစ်ပတ်နေတာမြင်တော့ဆန်နီကဂယုစိုက်စွာပွားနဲ့တုပ်ပေးပါတယ်။မင်းသားကြီးကကျေးဇူးတင်လို့မျက်ရည်ပင်ကျလို့နီးနီးဖြစ်သွားပါတယ်။ဒါပေမဲ့စ조사ပြီးချက်ပြုတ်ထားတဲ့မနက်စာကိုစားပွဲပေါ်တင်လိုက်တော့ဦးလေးကဘာမှမပြောဘဲအစားအစာတွေကိုလှန်ချပစ်လိုက်ပါတယ်။ဆန်နီကြောက်လန့်ပြီးဘာလို့ရမှန်းမသိဖြစ်သွားပါတယ်။ဦးလေးကကောင်းကောင်းနှွေးနှွေးမနက်စာချက်ပေးနိုင်မှကိုကျေနပ်မယ်လို့ပြောပြီးမနေ့ကလိုဒီလိုပဲဆက်ပေးနေမယ်ဆိုရင်တောင်ပေါ်ကနေပြချပစ်မယ်လို့ပြောပါတယ်။ဒါပေမဲ့နောက်မှဟာတပြောတာလို့ပြောပါတယ်။ဦးလေးကိုနှွေးနှွေးထွေးထွေးမနက်စာချက်ပေးဖို့ဆန်နီမီးပွားရှာနေပါတယ်။ဒီအချိန်မှာဦးလေးကဒေါသနဲ့ချင်းကပ်လာပြီးမီးပင်မထွေးနိုင်ပဲဘာကြောင့်ငုတ်တုတ်ထိုင်နေတာလဲလို့ဆိုပါတယ်။ဆန်နီဘာလို့ရမှန်းမသိဖြစ်သွားပြီးဦးလေးပေးတဲ့မီးခိုးစိမ်းကိုယူလိုက်ပါတယ်။ပြီးတော့မြေပေါ်ရှိဆော်လမွန်ငါးကိုကြည့်ပြီးအကြံတစ်တစ်ခုရလာပါတယ်။မီးခိုးစိမ်းနဲ့ဆော်လမွန်ငါးကြာပြချက်မယ်လို့ဆုံးဖြတ်ပါတယ်။တောင်ပေါ်မှာထွက်လာတဲ့ထူးဆန်းတဲ့မီးခိုးကိုတောင်အောက်မှာရှိနေတဲ့ညီမမတွေမြင်ပြီးဆန်နီပေးတဲ့အချက်ပြမှန်းသိလိုက်ပါတယ်။ညီမမတွေချက်ချင်းဓာတ်နဲ့ကြိုးချောင်းတွေတုံးပြီးတောင်တစ်ဖက်နဲ့လောက်ကတောင်ထိပ်ကိုတက်ဖို့ပြင်ဆင်ပါတယ်။ဒီလိုနဲ့နှစ်ယောက်တောင်ထိပ်စီမြ мян ဆန်ဆန်ထွက်ခွာပါတယ်။ဝါးတုံးနဲ့ရေခဲမျက်နှာပြင်ကိုချိတ်ဆွဲပြီးခြေချင်းဝတ်ကိုဖောက်ချင်းနဲ့ချိတ်ကတဆင့်ချင်းတောင်ထိပ်ကိုတက်ပါတယ်။စ조사ပြီးတောင်ထိပ်ကိုရောက်တော့ဆန်နီကိုကြီးမားတဲ့ငှက်ကြောင်ထဲမှာချုပ်ထားတာတွေ့ပါတယ်။ဘေးမှာဓာပြတစ်ယောက်စောင့်နေပါတယ်။ဆန်နီလည်းကြောက်နံရံပေါ်မှာကပ်နေတဲ့ညီမမတွေကိုမြင်ပြီးချက်ချင်းမင်းသားကြီးကိုသူငှက်နေပြီးရေတောက်ချင်တယ်လို့ပြောပါတယ်။မင်းသားကြီးကမျက်ဝန်းကနေမဆုတ်ဘူးလို့ပြောပေမဲ့နောက်ဆုံးရေသွားယူပါတယ်။မင်းသားကြီးရေသွားယူနေတဲ့အချိန်မှာညီမကကျိုးနဲ့တော့ကိုဖွင့်ပါတယ်။ဒီအချိန်မှာဦးလေးကတဲထဲကနေထွက်လာတော့ညီမမတွေဝတ်ပါတယ်။ဦးလေးနဲ့ဓာပြတွေဆိုးဆိုးဝါးဝါဘာတွေကြံစီမလဲဆွေးနွေးပြီးအတီးတီးတဲတွေကိုပြန်ဝင်ပါတယ်။ညီမချက်ချင်းငှက်ကြောင်ကိုဖွင့်ပြီးဆန်နီကိုအတူထွက်ပြေးဖို့ပြောပါတယ်။ဒါပေမဲ့ဆန်နီမထွက်ချင်ပါဘူး။သူဒီမှာကြံပြီးသူရှူလုံးမယ်လို့ဆုံးဖြတ်ပါတယ်။ညီမဆန်နီကိုခြံထားဖို့မလိုချင်ပါဘူး။သူကလေးလေးသာဖြစ်တယ်လို့ပြောပါတယ်။ဆန်နီကတော့ကလေးမဟုတ်ဘူးလို့ပြောပါတယ်။ဆန်နီငှက်ကြောင်ကိုပြန်ပိတ်ပြီးဝတ်စုံပေါ်ကနေအပင်ကိုဆွဲဖြုတ်ကသူ့ဆံပင်ကိုပြန်ဆွဲတင်ပြီးကိုကာကွယ်နိုင်ကြောင်းပြသပါတယ်။ညီမနောက်ဆုံးဆန်နီကိုယုံကြည်ပြီးတော့ကိုပြန်ပိတ်ကတော့ဖွင့်ကိရိယာကိုဆန်နီလက်ထဲပေးပါတယ်။ဆန်နီဓာပြတွေရဲ့ကြံစီမှုကိုကြားနိုင်မလားဆက်လက်ကြည့်ရှုပါ။